ပြည်သူများအားလုံးမင်္ဂလာပါရှင်အခုချိန်ရစာပြီးတော့မိုးလေဝသခမန်းချက်တွေကိုထုတ်လင်းတင်ဆက်ပေးပါရုံပါရှင်ဇန်နဝါရီလ21ရက်နေ့အတွက်ဘင်္ဂလားပင်လယ်ကိုအချိန်မြုံတုံးတက်ရမယ်ဆိုရင်ဒီကနေ့မနက်9:00နာရီခွဲအချိန်ကယ်ဘာနာဝမ်ဇူရူအဖမ်းရရှိထားတဲ့ပုံမှာတော့ကမ္ဘီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အောက်မှာတိမ်သိမ်းနေရတယ်တိမ်သိမ်းတဲ့ဖြစ်နေပါတယ် ဆက်လက်ပြီးဇန်နဝါရီလ21ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးပါမယ်ရှင်မြမပင်လယ်ပြင်အခြေအနေကတော့မြမကဲရိုးရဲနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းနှင်းငယ်ရှိနေပါတယ်လှိုင်းမြင့်နေကတော့ရခိုင်ကမ်းရိုးရဲနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းမြင့်တပိယနေနှစ်ပိလောက်မြင့်တက်နေပါတယ်မြို့ဝကျုံပေါ်မွန်ကဲရိုးရဲရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာကတော့လှိုင်းမြင့်နှစ်ပိယန
ချောင်းမိုင်းယာနေရှစ်မိုင်အထိတက်ခတ်နေပါတယ်။မြို့ကကျွန်တော်ကဲရိုရမှာတော့တနအီကို၁၂မိုင်အနည်းချောင်းမိုင်လောက်ထိရှိနေပါတယ်။မော်နေတနင်္လာကဲရိုရရှောင်းမှာတနအီကို၈မိုင်အနည်း၁၂မိုင်အထိတက်ခတ်နေပါတယ်ရှင်။မော်ရတနအီမှာခမန်းချက်နေနေရတော့မြန်မာတနင်္ဂနုံးမှာမော်ရဖို့အလားလာရမရှိနိုင်မနဲ့တပီလုံးလို့လို့မှအများအားဖြင့်သားနေပါတယ်ရှင်။ မြို့ရိုက်ဒီရဲ့မိုးလေဝသခမန်းချက်နေနေရတော့နေပြောင်းတဲ့နေတိုင်းမှာအမြင့်ဆုံးဘူချိန်ဟာ၂၉ဒီဂရီစင်တီဂရိတ်အနည်းဆုံးဘူချိန်၃၀ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။အများအားဖြင့်သားနိုင်တဲ့လို့ခမန်းထားပါရှင်။ရှောင်းကုန်းမြို့နယ်နေတိုင်းမှာအမြင့်ဆုံးဘူချိန်၃၁ဒီဂရီစင်တီဂရိတ်အနည်းဆုံးဘူချိန်၂၀ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။အများအားဖြင့်သားနိုင်တဲ့လို့ခမန်
အနေဆုံးမှုဈေး19ဒီဂရီစင်နီဂရီလောက်ရှိနေပါတယ်။မန်လေးမှာလည်းအများအားဖြင့်သားနိုင်ပါရှင်။ဆက်လက်ပြီးတော့နေပြည်တော်ရှမ်းကမန်လေးမြို့ရဲ့တပတ်တွင်းမှုလေးကိုသာခံမှန်းချက်တွေကိုထုတ်လင်းတင်ဆက်ပေးနေတဲ့ဒီစီစဉ်ရောရနာလိုက်ပါရှင်။ကြည့်ရှုအားပေးကြတဲ့ကျေးဇူးတူပဲတင်ရှိပါရှင်။